ဒုတိယအကြိမ်ကျင်းပပြုလုပ်မယ်လွှတ်တော်မှာတက်ရောက်ခွင့်ရအနိုင်ရကိုယ်စားလှယ်တွေသတင်းပေးပို့မှုစတင်ပြုလုပ်နေကြပါတယ်။အောင်ကိုကိုလည်းရဲ့ပေးပို့မှုမှာရှုစားနိုင်ပါတယ်ခင်ဗျာ။ နိုင်ရကိုယ်စားလှယ်တွေအနေနဲ့ဇန်နဝါရီလ20ရက်နေ့စချောက်ရက်နေ့မှာဒုတိယအကြိမ်ပုံမှန်အစည်းအဝေးတက်ရောက်နိုင်ဖို့အတွက်သတင်းပေးပို့မှုတွေတက်ဆိုင်ရာဌာနတွေမှာပြုလုပ်ကြရတာပါ။သတင်းပေးပို့မှုကိုတက်မတော်သားကိုယ်စားလှယ်တွေအတွက်ရွာတော်တက်ခိုရိပ်သားချန်ခိုင်ရေးပါတီကအနိုင်ရကိုယ်စားလှယ်တွေအတွက်ကတော့နေပြည်တော်မှာရှိတဲ့ပါတီရုံချုပ်မှာပဲပေးပို့ကြရမှာဖြစ်ပြီးအမျိုးသားဒီမို
ဒီတော့ကိုယ်စားလေများအတွက်ဆောင်းသမင်းသားတော်လေးနဲ့96မှာ လာပြီးတော့ရေဂျစ်စထရေးရှင်းလုပ်လို့ရပါတယ်ဒါကတော့ကျွန်တော်28ရက်29ရက်နှစ်ပိုင်းအထိကျွန်တော်တို့ဟိုသတင်းပို့လက်ခံအားလုံးကျွန်တော်ဆောင်ရွက်ပေးသွားမှာဖြစ်ပါတယ်အနိုင်ရကိုယ်စားလှယ်တွေသတင်းပေးပို့ရတဲ့သက်ဆိုင်ရာနေရာတွေကနေလွှတ်တော်ကိုယ်စားလှယ်အသိမှတ်ပြုလို့စီစီရေးလက်မှတ်တွေကိုထုတ်ပေးပါတယ်ဒုတိယအကြိမ်ပြုလုပ်မဲ့လွှတ်တော်တွေမှာပါဝင်ခွင့်ရတဲ့အနိုင်ရကိုယ်
ဇန်နဝါရီလ 1 ရက်နေ့မှာတက်ရောက်ကြရမှာဖြစ်ပါတယ် ဇန်နဝါရီလ 29 ရက်နေ့ကတော့ပထမအကြိမ်လွတ်တော်ရဲ့နောက်ဆုံးနေ့ပဲဖြစ်ပါတယ် ကျွန်တော်အောင်ကိုကိုလက်နေပြီးတော့အနေနဲ့တင်ပြပို့ထားတာပါ